ဒီတစ်ခါကျွန်တော်ကဒီဟိုပါပေါ့နော် Revit နဲ့ Twinmotion ကို direct link နဲ့အလုပ်လုပ်တာမျိုးကျွန်တော်ပြောပြမယ်အဲ့တော့အဲ့လိုမျိုးသုံးချဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ set မှာ Revit file ကိုလည်းဖွင့်ထားရမယ်နောက်မှာ Twinmotion ကိုလည်းဖွင့်ထားရမယ်အဲ့တော့အရင်ဆုံးကျွန်တော်တို့က synchronize မလုပ်ခင်မှာကျွန်တော်တို့ကဒီ view ကိုတခြားရွေးရမယ်အဲ့တော့ synchronize လုပ်မဲ့ view ကကျွန်တော်ဒီမှာ data smith ပေါ့နော်ကျွန်တော်ကဒါ view creation လုပ်ထားတာ export to data smith ဆိုတာလေးလုပ်ထားတယ်เนาะပြီးရင်တော့ကျွန်တော်တို့ကဒီ Twinmotion မှာ import ဆိုတဲ့အောက်ကိုသွားမယ်ပြီးရင်ဒီမှာ plus sign လေးကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီ direct link အောက်မှာ geometry မဟုတ်ဘူးเนาะ direct link အောက်မှာအခုမြင်နေရတဲ့ view အဲ့တော့ဒီနေရာမှာကျွန်တော်တို့က Revit ကို2 file 3 file ဖွင့်ထားမယ်ဆိုရင်ဒီမှာ selection ရွေးစရာများလိမ့်မယ်အခုကတော့ကျွန်တော်တို့က source file တစ်ခုတည်းရှိတယ်เนาะအဲ့တော့ကျွန်တော်ဒီတစ်ခုတည်းကိုဖွင့်မယ်အဲ့တော့ Twinmotion ကဘယ်လို support လုပ်ထားလဲဆိုရင်ကျွန်တော်တို့က sketcher file ကိုလည်းဖွင့်ထားတယ်ဆို sketcher ကိုလည်းဒီမှာ import လုပ်လို့ရတယ်တခါတည်းပေါ့နော် Revit ကိုလုပ်မယ်တခြား Revit file တွေလုပ်မယ်တခြား sketcher တွေပါတခါတည်းတွဲပြီးတော့ import လုပ်လို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က file တစ်ခုတည်းဖွင့်ထားတော့တစ်ခုတည်းရှိမယ်ဒီခုနက setting အတိုင်းပေါ့နော်အရင် import လုပ်ခဲ့တဲ့ setting အတိုင်းကိုကျွန်တော်ဒီမှာထားမယ် import ဆိုပြီးကျွန်တော်လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ direct link နဲ့အလုပ်လုပ်နေအောင်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ project ထဲကိုဒီ Twinmotion ထဲကိုကျွန်တော်ဒီ project file ဝင်လာပြီဒါဆိုရင်တော့ကျွန်တော်တို့ကဒီမြင်နေရတဲ့ view ကဘလို့ဟာလဲဆိုရင်ကျွန်တော်တို့ကဒီ Revit နဲ့တိုက်ရိုက်ချိတ်ဆက်နေတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကတစ်ခုခုပေါ့နော်ဟို synchronize လုပ်မယ်တစ်ခုခုချိန်မယ်ဆိုရင်တော့ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုဒီနေရာမှာကျွန်တော် manually ပေါ့နော်ဒါကိုကျွန်တော် delete လုပ်ချင်မယ်အဲ့တော့ကျွန်တော် Twinmotion မှာကြည့်မယ်ချိန်သွားလားဆိုမချိန်သွားဘူးအဲ့တော့ချိန်သွားတာကိုမြင်ဖို့ဆိုရင်ကျွန်တော်တို့ကဒီ Revit မှာ synchronize ဆိုတာလေးကိုတစ်ချက်ပြန်နှိပ်ရမယ်ဒါဆိုရင် Twinmotion မှာကျွန်တော်တို့ဒီအပေါက်လေးပေါက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ control Z ပြန်နှိပ်မယ်နော် control Z ပြန်နှိပ်မယ်နော်ပြီးရင် synchronize ပြန်လုပ်မယ်ဒါဆိုရင်ကျွန်တော်တို့ကဒီ Twinmotion မှာပြန်ပြီးတော့ update ဖြစ်သွားပြီဟုတ်ပြီကျွန်တော်တို့ကအဲ့လိုမျိုးပေါ့နော် synchronize ဆိုတဲ့ cloud ကိုဟိုခဏမနှိပ်ချင်ဘူး real time changing ကိုမြင်ချင်တယ်ဒါဆိုရင်တော့ real time changing မြင်ချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ကဒီမှာဟို toggle auto sync ကိုကျွန်တော်တို့ on ပေးရမယ်ပြီးရင်တော့ကျွန်တော်တို့ဒီနော်ကျွန်တော်ဘာလုပ်ရမလဲဆိုရင်ပြီးရင်တော့ကျွန်တော်ဒီဟာလေးတွေကိုကျွန်တော် selection မှတ်လိုက်မယ်ပြီးရင်ကျွန်တော် delete လုပ်လိုက်မယ်နော်အဲ့တော့ delete run ဘာမှမဖြစ်ဘူးเนาะတစ်ခုခုလုပ်လိုက်မယ်အဲ့တော့ Twinmotion ကိုဖွင့်ကြည့်မယ် Twinmotion မှာ direct ချိန်သွားတာကိုမြင်ရမယ်ဒါကတော့ဘယ်လိုလဲဆိုရင် Revit နဲ့ Twinmotion ကိုဘယ်လို direct တခါတည်းပေါ့နော်အလုပ်လုပ်လို့ရလဲဆိုတာကိုပြောပြပေးတာဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုလေးကဒီเนาะဒီဆက်စချင်းသုံးတဲ့လူတွေအတွက်ဆိုရင်ကျွန်တော်တို့ဒီ direct လုပ်တယ်ပေါ့နော် Revit ကနေ direct ချိန်နေတဲ့ designer တွေအတွက်ဆိုရင်ဒီ design ချင်းတိုင်းချိန်တိုင်းဒီ Twinmotion မှာဘယ်လိုမြင်ချင်လဲဆိုတော့တခါတည်း visualize လုပ်လို့ရတယ်เนาะသူ့ရဲ့ method ကအဲ့တော့အကြံပေးချင်တာကတော့ကျွန်တော် set တွေ performance တွေမနိုင်ဘူး set ကအဲ့လောက်မကောင်းဘူးဆိုရင်တော့ဒီ direct link နဲ့အလုပ်လုပ်တာကိုရှောင်ပြီးတော့ဒီ export ထုတ်တဲ့ method နဲ့ပဲကျွန်တော်တို့သုံးသင့်ပါတယ်